အားလုံးပဲမင်္ဂလာပါဗျဆရာမင်းမြတ်သူရရဲ့မြေရှုံမှုပြန်ဘိုးဆန်စက်သိန်းပိုင်းအဲဒီကမှာရောက်ချက်ချကြီးရွှေတင်လျက်ကအချိန်လေးကိုရိမ့်မိတော့ပြီးတော့ဝေပြုစင်ကြဲဝဲလူကိုလော်စွာလေးစားသွားတယ်ကျွန်တော်ရဲ့တပည့်တွေပျော်မဆုံးမရှိတာပွင့်မြူပါနဲ့သူတော်ကောင်းကိုစော့ကားမိတယ်လို့ဖြစ်နေလို့ကျွန်တော်ကပဲတောင်းပန်ပါရစေ။ဒီညကျွန်တော်ဆိုင်ကိုကြောက်ရတဲ့အကြောင်းအမိန်ရှိပါ။အဲ့ဒီခါမှာဝေဖြူစင်ကြွယ်လူကဒီရက်မှာရေးဘွားအဆက်ဆက်ကပထမ်းဆက်ရှိတဲ့လူတွေကိုခေတင်ဖို့ရောက်လာတာပဲ။ဒီတညဒီဆိုင်မှာတည်ခိုချင်ပါတယ်။အဲ့ဒီခါမှာရောင်ရှိရကြီးကဝေဖြူစင်ကြွယ်လူကိုပေါ်ရွေးတဲ့မူရနဲ့ဆိုင်ရဲ့ပေါ်တဲ့ဖျားကန်းကိုခေါ်သွားတယ်။ဝေဖြူစင်ကြွယ်လူကဖျားကိုတာယာနာပြွေကောင်းတဲ့တန်နဲ့ချစ်ခိုးတယ်။အတိလို့ချစ်ခိုးပြီးတဲ့ခါမှာဂျေးစီကိုတနောင်နောင်ထူတယ်။အကျဉ်မျက်နှာတည်တည်မှရှိတဲ့လူနဲ့ဓမ္မများကိုမေတ္တာပို့တယ်။ဝေဖြူစင်ကြွယ်လူကတညာလုံးမေတ္တာကမ္မထံဇီပဲနေထိုင်မယ်လို့ဆိုတယ်။ရောက်ချက်ချာကြီးကသူ့ရဲ့ဆိုင်ကိုသူ့လိုစေပုဂ္ဂိုလ်တို့ရောက်လာတဲ့ခါမှာလောဘများပေါ်များလာပြီးဥစ္စာစီပွားများဒိုးတက်မယ်ဆိုတဲ့ခါမှာပျော်ရွှင်နေခဲ့တယ်။နောက်တနေ့ရောက်တဲ့ခါမှာရောက်ချက်ချာကြီးကအိမ်ရမှာဆော်ဆော်ထားပြီးသူ့လိုစေပုဂ္ဂိုလ်ကိုဝေပြုရန်အတွက်ဘုရားကံကိုတက်လာခဲ့တယ်။ဒါပေမဲ့ဘုရားကံကိုရောက်တဲ့ခါမှာသူ့လိုစေပုဂ္ဂိုလ်မမြင်ရတဲ့ခါမှာမျက်လုံးပြသွားတယ်။ရောက်ရှိကြကြီးကရှင်ထဲမှာထိတ်ခနေဖြစ်သွားပြီ။ဘုရားစင်ပေါ်မှာရှိတဲ့သူ့ရဲ့ရွှေတန်လျက်ကိုကြည့်တယ်။အဲ့ဒီခါမှာရွှေတန်လျက်လည်းပျောက်ဆုံးသွားတဲ့ခါမှာရွှေတန်လျက်မရှိတော့ဘူး။ရွှေတန်လျက်မရှိတော့ဘူးလို့အထိတ်ကလန့်အော်ဟစ်တယ်။ရောက်ရှိကြကြီးရဲ့အော်တန်ကြောင့်စိုက်မရှိတဲ့လူများတို့လာပြီ။ရောက်ရှိကြကြီးအော်ဟစ်နေရန်ကိုနားမလည်ဟန်ကြည့်ပြီးအလုသမားတယောက်ကရွှေတန်လျက်ကြီးမရှိတော့ဘူးဟုတ်လားအခုချုပ်လို့ရှိမှရနေတာရွှေတန်လျက်ကြီးမဟုတ်ဘူးလားရွှေတန်လျက်ပျောက်တယ်ဆိုတာငါပျောက်တာမဟုတ်ဘူးခဲ့ငါတင်ထားတဲ့ရွှေတန်လျက်ကြီးပျောက်တာငါအမျက်တလို့တင်ထားတဲ့ရွှေတန်လျက်ကြီးပျောက်တာဟဲ့အတိလို့ပြောတဲ့ခါမှာရောင်းချစ်ချာရဲ့စကားကိုနားမလည်နိုင်တော့ဘူးအလုသမားအလုံးအုံချောင်းချောင်းဖြစ်ကုန်ကြတယ်အဲ့ဒီချိန်မှာပင်လင်းပြေထွက်မဲ့တမန်တစီပေါ်မှာဝေဖြူစကြဝဲလူနဲ့လူကြီးတယောက်ရှိနေခဲ့တယ်။လူကြီးကအိုးတက်တိဖြစ်ပြီးတော့ဝေဖြူစကြဝဲလူမောင်ဘိုးဆန်ဖြစ်တယ်။လူကြီးကကတိပါအိတ်ထည့်ထားတဲ့ရွှေတန်လျက်ကိုထုတ်ကြည့်တယ်။ဘာဖြစ်လို့လဲဗျ။ရွှေတန်လျက်ကိုရဖို့ကျုပ်ခက်ခက်ခဲခဲစူးစမ်းလာရတာ။အိုးတက်တိကတပ်ပြင်းကိုချတယ်ရွှေတန်လျက်ကအစင်မဟုတ်ဘူးမင်းမြောက်တစား၅ပါအနက်တက်ကဆိုတဲ့တန်လျက်ကိုကျုပ်ကောင်းကောင်းသိတယ်ဒါဟာအတုပလှုပ်ထားတဲ့ရွှေတန်လျက်ပဲဘာပဲဖြစ်ဖြစ်ကျုပ်တို့လက်မလျှော်ဘူးဆက်ရှာရအောင်ပါပဲကျုပ်တို့မြန်မာတွေကိုတီကိုနဲ့ကိုချန်ကန်နဲ့နေထိုင်ရဖို့အတွက်ကျုပ်စွမ်းကိုစူးစမ်းမယ်ပေါ်ဆန်ကမိမိခက်ခက်ခဲခဲဂျိုးပဲရရှိလာတဲ့ရွှေတန်လျက်ကအတူကြီးဖြစ်နေဆိုတဲ့ခါမှာစိတ်ပြက်လက်ပြက်ဖြစ်တော်လိမ့်ဥတတိရဲ့ဇွဲမလျှော်တဲ့မူရာကြောင့်စိတ်တက်များပြန်လဲတက်ချော့လာပြီးလက်သေးကိုတင်းတင်းဆောက်ခိုင်းနေကျုပ်တို့နောက်တစ်ချိန်စူးစမ်းကြတာပေါ့ဥတတိကဘိုးဆန်ကိုခေါ်ပြီးဂျိုးပင်းအောင်မျိုးကိုဖြတ်ကျော်ပြီးကြောင်ကုန်ဂျိုးပင်းစကန်စားတဲ့ရွာများကိုဖြတ်ကျော်ပြီးမကြခင်မှာရန်အောင်မြင်စီတီတော်ကိုရောက်ရှိလာခဲ့ကြတယ်။ဥတ္တတိကရန်အောင်မြင့်စီတီကိုချစ်ကိုကတော်တယ်။ဒီနေရာမှာတကယ်အောင်မြင့်အစ်စ်ပဲကွာ။ရာဆွဲမှာကြောက်ဆောင်မြင့်ကြီးဟာအောက်ရက်မှာပုံကန်သာကျော်လို့တွားရောက်နေနေနေ။တမတ်တော်ရဲ့စစ်တရင်ကိုမကြားရတဲ့ခါမှာစစ်ကူလိုက်မှာအောက်ဝဲရည်ပြန်လာတဲ့တမတ်တော်တန့်ပြင်းအမတ်ကြီးနဲ့ဒီနေရာမှာပြန်ဆောင်ကြတယ်။ကြားတော်မင်းကြီးစက္ကန့်ကြာနေတော့အလွန်ထူဆန်းတဲ့မြင်ကွင်းတစ်ခုလေးမြင်တွေ့ခဲ့ရတယ်။ကပောင်းစာကလေးကချံပတ်ဖြစ်ခဲ့တဲ့ဖားနဲ့မွေ
သမင်းနေကြဒီရက်မှာမျိုးတို့ပြောပါနေကြတယ်ကျန်းကျုပ်ရဆက်တဲ့ဂျားတတော်ဟာကြောင်ငယ်တကောင်လို့ရှေကတွေ့ပြီးသမင်းကနောက်ကလိုက်တယ်ဖျားလေးလောက်ရှိတဲ့ငန်းဝေကြီးကစကောလောက်ရှိတဲ့ဖာကြီးကနောက်ကလိုက်ဖမ်းပြီးမျိုးတို့ပြောပါနေတယ်ဂျီမင်းကိုယ်ကိုမြင်တော့ပညာရှိဘရောဟိတ်တွေကဒီနေရာဟာဗိုလ်မီးနဲ့တန်အောင်မြင်မယ်လို့ရှောက်တင်တဲ့ခါမှာကြဆောင်မင်းကြီးဟာဒီရက်မှာရန်အောင်မြင်ဖျားကိုတည်တာကိုဝေခဲ့တယ်။ဒီနေရာဟာအောင်မြင်အစ်စ်အမှန်ပဲ။ဒါပေမဲ့နေချင်းပြီးတကြဆိုရမသိအောင်လှိဝထားရတယ်။ဂုံးမောင်ခေကနန်းလူအဖြစ်နဲ့မင်းကြီးမင်းသားတွေဟာရွှေဘိုလာပြီးအောင်မြင်နေကြတယ်။ဒါပေမဲ့ဒီနေ့ကမှာတော့ရွှေဘိုကိုပြီးရှာတွေကဗိုလ်မင်းနဲ့တန်အောင်မြင်ကနေမြေလည်လိုက်ကြပြီ။ဖိုးဆံမှာနားမလဲပါ။မြေလည်နေဆိုတာဘယ်လိုသဘောလဲ။မြေလည်နေဆိုတာဗိုလ်မင်းနဲ့တန်အောင်မြင်ကိုမြေရုပ်မြင်နေဖြစ်အောင်လုံလိုက်တာပေါ့။ကြဆော်အောင်မြင်ကိုတော့ဘီတကြရယ်မသိသေးတဲ့အတွက်လှိဝထားရတယ်။ရန်အောင်မြင်ဖျားရဲ့ရှေ့ဘက်မှာတားတော်နှပါတည်တဲ့ကြီးချောင်းဖျားရှိတယ်။ကြီးချောင်းဖျားရဲ့လောဝဲဘက်မှာသမီးတော်တည်ထားတဲ့ရွက်ပုံဖျားရှိတယ်။ရွက်ပုံဖျားနဘေးမှာအောင်စီရဲ့ချီမှာငါတို့မျိုးချစ်တော်လိုက်တဲ့မားတွေစူဝေးပြီးအစီဝေးလှုပ်လေရှိတယ်။ညီမလူတို့တခဲနဲ့ပါဝင်လာပြီဆိုရင်နေချင်ဆိုရောက်ကိုတော်လန်ဖို့လွယ်တော်ပြီ။ဖိုးဆံမှာဥတတိရဲ့ဇာတိတွေဇာတိမှန်ချမှတ်ပုံကိုများစွာလေးစားချီးမြှောက်မိတယ်။ဒါကြောင့်ဖိုးဆံကမင်းမြောက်တစားငါးပါးကိုမရသေးရင်ဘယ်လိုလုပ်မလဲအတိလိုမေးတဲ့ခါမှာဥတ္တတိကကျုပ်ရဲ့အထောက်တော်ကနေတဆင့်မင်းမြောက်တစားငါးပါးရဲ့ဒဲလုံစားကိုရှောင်အောင်ရှာအမယ်သူတို့စီကမင်းမြောက်တစားငါးပါးရဲ့ဒဲလုံစားကိုမကြခင်ရမှာပါဘိုးဆံမှာဥတ္တတိနဲ့အတူရန်အောင်မီဖျားမှရှိတဲ့အောင်မီပေါ်မှာနေထိုင်ရင်ဥတ္တတိရဲ့အထောက်သားများဆောင်ကြည့်တယ်။တလားကန့်ကြတဲ့အခါမှာကပ္ပရီတို့ရောက်ရှိလာပြီးမင်းမြောက်တစားငါးပါးနဲ့ပတ်သက်တဲ့တည်ထောင်ပေးတယ်။တည်ထောင်ပေးတဲ့အခါမှာဦးသက်တီကမင်းမြောက်တစားငါးပါးတွေကတန်လေးဟာဘင်ကန်စီမှာရောက်နေတယ်။ဘင်ကန်ဟာမင်းမြောက်တစားငါးပါးတွေကတန်လေးဟာအလွန်အရေးပါတဲ့အတွက်လန်တန်ကပြလိုက်ကိုပို့ဖို့စီစဉ်နေပြီ။မာရုမြန်မာနိုင်ငံကမြန်မာရှင်ဘီရင်ရဲ့မင်းမြောက်တစားငါးပါးတွေကတန်လျက်တော်ဟာမြန်မာကြီးမြန်မာမျိုးမှာရှိနေတဲ့နေကြီးဒါကြောင့်ဘင်ကန်စီကတန်လျက်ကိုမရရအောင်ရှူအားမယ်ဒီနေရာမှာကိုလူရဲ့အစွမ်းတက်တဲ့ကိုအောင်ချရမယ်ကျုံမှာရှိတဲ့မြေရှုံးမိုးပြန်တဲ့အစွမ်းနဲ့မင်းမြောက်တစားငါးပါးကိုမရရအောင်ရှူပေးမယ်ဗျာဥတ္တတိကကောင်းငိမ့်နေမင်းဟာစောရပညာကိုအစင်တန်းမြင့်မြင့်တချွန်နေအပြင်အိမ်မက်ကြီးထွန်းနိုင်တဲ့အတွက်မင်းရဲ့ကူညီများကြည့်လိုရင်ကြည့်တော့ငါတို့ရန်ကုန်ကိုအမြန်တော်ကြမင်းအဲ့ဒီချိန်ကစားပြီးကြားစွာအောင်မြေကိုဆုံးခွာပြီးတန်လျက်တော်ကိုဘေးငန်လက်ကရာရှုရန်ရန်ကုန်မြို့ကိုထွက်လာခဲ့ကြတယ်ဘေးရခါမှာဘေးငန်အိမ်တော်ကိုဝင်ရောက်ရန်လန်ကိုစောင့်ကြည့်တယ်ဥတ္တတိကဘင်ကံအိမ်တော်မှာတန့်ရှိပြီးလို့တဲ့မိန်းကလေးတို့ကိုရင်းနှီးအောင်ပေါင်းတင်နေ။အဲ့ဒီမိန်းကလေးနဲ့ရင်းနှီးအောင်အိမ်နီးမှာရှိတဲ့အိမ်တလုံးကိုငားရန်နေ။ဥတ္တတိကဘိုးဆံကိုမိန်းကလေးနဲ့ရင်းနှီးစွာဆက်ဆံစေတယ်။အဲ့ဒီလိုဆက်ဆံတဲ့ခါမှာမိန်းကလေးကဘိုးဆံကသူ့မကိုချမ်းနှစ်တတယ်လို့ထင်နေ။ဘိုးဆံကမိန်းကလေးနဲ့တွေ့ဆုံတဲ့ခါတိုင်းဘင်ကန်အိမ်တော်အကြောင်းမင်းမြန်နေမိန်းကလေးကဘိုးဆံကိုအလုံးနှစ်သက်နေတဲ့ခါမှာဘင်ကန်အိမ်တော်အကြောင်းအိမ်တော်ဖားမောက်ပြောပြတယ်ဘိုးဆံကအိမ်မကြီးနဲ့ဘင်ကန်အိမ်တော်ကိုစတင်သွားလာတယ်အဲ့ဒီလိုသွားလာရင်းနဲ့ဘင်ကန်ကတော်ကြီးရဲ့မွေးနေ့ဖွဲပြုလုပ်မဲ့နေကိုသိခဲ့ရတယ်ဒါအပြင်မင်းမြောက်တစားငါးပါးအနက်တန်လျက်တော်ကိုဘင်ကန်ရဲ့စကြည့်လိုက်တွင်မှရှိတဲ့မန်တီတိုင်တွင်မှဓာရှိကြောင်းသိရတယ်။ဘိုးဆံကအိမ်မက်ကြီးကိုအချင်းချင်းထွက်ပြီး
ဘင်းငယ်အင်တော်ကိုရင်းနှီးချောင်းဝင်အောင်လုပ်ခဲ့တယ်။အဲ့ဒီခါမှာဦးတက်တီကဘယင်ကန်အင်တော်နဲ့ပတ်သက်တဲ့အချက်လက်တွေငါလို့စီမှာတော်တော်ဆုံးနေပြီ။ဘင်းငယ်အင်တော်ကိုအိမ်မက်ခီးထွက်ခဲ့တဲ့အတွက်ငါတို့အများကြီးလက်အုံမူရနေပြီ။ဒါပေမဲ့ဘယင်ကန်ရဲ့အင်တော်ဝင်ပြီးတန်လျဲတော်ယူဖို့ခတ်တယ်။ဘိုးဆန်မှာတစုံတရာစဉ်းစားတယ်။ဟုတ်ပြီ။တဆင်ပန်းကိုတောင်းချပြီးအိမ်တော်ကိုကျုပ်တို့ဝင်ရမယ်။ဘင်းငယ်ကတော်ကြီးရဲ့အဝဲတော်မိန်းမတွေဟာသူ့ရဲ့မွေးနေ့မထိုင်ခင်ချောက်တက်ကြီးဘက်ကခြံတွေကတဆင်ပန်းတွေဝင်လိမ့်မယ်။ကျုပ်တို့ချောက်တက်ကြီးဘက်ကသွားဆောင်ပြီးတော့ဘင်းငယ်ကတော်ကြီးကိုအယုံသွဲမယ်။ဒါဆိုရင်အိမ်တော်ဝင်လို့ရပြီ။ဦးတက်တီကဘောဇင်စကားကြောင့်ခေါင်းငိမ့်နေ။ဒီရဲ့ချံကောင်းနေပုံစံဘင်းငယ်ကတော်ကြီးမင်းကိုယုံကြည်ရင်ငါတို့အိမ်တော်တဲကိုရောင်းဝယ်လို့ရမယ်မိစိတ်ကြည့်ပြီးကကြတာပေါ့ဘိုးဆန်ကဦးတက်တီကိုကြည့်ပြီးအလွန်ရေးကြည့်တဲ့မူရနဲ့ကျုပ်ဦးတက်တီကိုအလွန်ထူးခြားတဲ့စကားပြောစရာရှိတယ်ကျုပ်မှမပြောလဲမယ်အစွမ်းတက်တီတခုတုံနေတယ်လို့ပဲဦးတက်တီကမျက်မှောင်အကျုံနေဘလို့ဆွမ်းလဲကွာကျုပ်လည်းပထမတော့မသိပါဘူးဘင်းငယ်အိမ်တော်မှာအလုပ်လုပ်တဲ့မတင့်မြေဆိုတဲ့မိန်းမနဲ့စကားပြောတဲ့အခါမှာကျုပ်ဟာတချို့တော့အရေးကြီးတဲ့အကြောင်းအရာတွေကိုလေးနှစ်တဲ့အမူအရာနဲ့ပြောတယ်လေးနှစ်တဲ့တန်နဲ့လည်းပြောလို့ရှိတယ်အဲ့ဒီလိုပြောတဲ့အခါတိုင်းမတင့်မြေဆိုတဲ့မိန်းကလေးဟာမင်းတက်တယ်လို့ဖြစ်ပြီးကျုပ်စကားတွေကိုတတ်တွေ့မသိလိုက်နာလို့ရှိတယ်ဒီလိုဖြစ်နေတော့ကိုအစာကကြောက်မသေးပါဘူး။နောက်တော့ကြောက်မှညှို့ဝင်နိုင်တဲ့အစွမ်းတခုခုရှိမယ်လို့ထင်လာတယ်။အတိလို့ပြောတဲ့ကားမှာဦးတက်တီကကောင်းငိမ့်နေ။ဒါဆိုရင်သိကြပြီ။မင်းမစိတ်ညှို့နိုင်တဲ့အစွမ်းတခုဖြစ်ပေါ်လာပြန်ပြီ။ရှေးဘဝဆက်ဆက်ကဒီပညာရှင်နဲ့မင်းဟာရွေးနေမှုရှိခဲ့လိမ့်မယ်။အိန္ဒိယမှာရှိတဲ့ငါးရင်မိတ်ဆွေယောဂီကြီးဟာအတိတ်ဘဝကိုသိမြင်ခြင်းနဲ့လူတွေရဲ့ကံကြမ္မာကိုကူညီနိုင်တယ်မင်းရဲ့ဒိတ်ဖို့တရားရင်မင်းဟာအရင်ကထူးခြားစမ်းကြတဲ့ပညာရည်တင်တဲ့ဘလို့ပတ်သက်လဲဆိုတာသိနာလဲလာလိမ့်မယ်ဒါပေမဲ့အတိတ်ဘဝဆိုတာလူတွေတည်ကောင်းတဲ့ຢာတော့မဟုတ်ဘူးအတိတ်ဘဝကိုသိမြင်ရရင်အရင်ဘဝကလုပ်ခဲ့တာတွေကိုဒီဘဝမှာလည်းပြန်လုပ်နေတာကျိစားမိလိမ့်မယ်ဒါဆိုရင်လူဟာလက်ရှိဘဝကိုညင်ွေသွားလိမ့်မယ်ဘွားဆိုတာလက်ရှိအချိန်မှာပဲပျော်ရွှင်နေဖို့လိုတယ်ဘိုးဆန်ကသူ့ရဲ့ထူခြားတဲ့စိတ်ညှို့ဆွမ်းပျော်ပြားတယ်ကျုပ်ဟာမတင့်မြင်ဆိုတဲ့မိန်းကလေးကိုစိတ်ညှို့နိုင်ပေမဲ့တခြားလူတွေကိုစိတ်မညှို့နိုင်ဘူးဦးတက်တီကိုကျုပ်စိတ်ညှို့ကြည့်ဘူးလေဒါပေမဲ့မရဘူးအဲ့ဒါဘာဖြစ်လို့လဲမသိဘူးဦးတက်တီကမျက်မှောင်အကျုံနေမင်းရဲ့စိတ်ညှို့နိုင်တဲ့ဆွမ်းကြီးဟာလူသေးလို့လည်းဖြစ်နိုင်တယ်။ဟိုးရင်တော်ကလည်းမင်းဟာတပြေးပြေးလူတွေရဲ့ကိုယုံကိုဝါတွေတုံးမြင့်ပြီးသိမြင်လာနိုင်တရားပဲ။စိတ်ညှို့နိုင်တဲ့အစွမ်းလေးဒိုးတက်လာနိုင်ပါတယ်။ဘာဖြစ်ဖြစ်ဖြစ်ဘယင်ကရဲ့အတော်ဝင်တော့ငါတို့ရဲ့အကျံအောင်မြင်ပြီးကွာ။မကြခင်ဘယင်ကကတော်ကြီးရဲ့မွေးနေ့ရောက်တော်မင်းငါတို့အိမ်ထဲဝင်နိုင်အောင်စ조사ရမယ်။မင်းညစဉ်အိမ်မက်ကြီးထွက်ပြီးဘင်းငယ်ကတော်ကြီးနဲ့ပတ်သက်တဲ့ချက်လက်တွေစ조사မှာ။အတီလိုနဲ့ပိုးဆန်ကညစဉ်အိမ်မက်ကြီးထွက်ပြီးဘင်းငယ်ကတော်နဲ့ပတ်သက်ပြီးအချက်လက်များရှာဖွေစ조사နေ။ဘင်းငယ်ကတော်ကြီးကထူးခြားစွာပင်ညီမလက်ဖက်တော့ကိုချိန်နေတတ်တာသိရတယ်။ဒါအပြင်ညီမလိုမျိုးစီရသားလို့စားရရှိတဲ့အချောဆောင်နဲ့စီဆက်ထားတဲ့သမင်းနဲ့စားတော့ချင်းကိုကြိုက်နေတတ်တယ်။ဘင်းငယ်ကတော်ကြီးကခေါင်းကန့်ယောဂါဆွဲကက်နေပြီ။တခါတည်းရန်ခေါင်းကန့်ယောဂါပြင်းထန်တဲ့ညများမှာမျက်ရည်ချောင်းအောင်တာကျပြီးအကိုက်ခဲပြောက်စေးများတောက်တုံနေရတယ်။ဘင်းငယ်နဲ့ဘင်းငယ်ကတော်ကြီးရဲ့ဆက်ဆံရေးမှာဟန့်ပြားဆက်ဆံရေးသာဖြစ်ပြီး၎င်းတို့ရဲ့အိမ်တော်ကြီးချင်းနဲ့အလွန်တင်ပါတယ်။ဘင်းငန်ကြီးကအိမ်တော်မှာရှိတဲ့ကိုကြီးရရှိမင်းကလေးတို့အုံးနေတာအတူနေထိုင်တာတွေ့ရတယ်။
ပင်ကံကြော်ကြီးကတလေးဆောင်မွေမြူချင်းကိုဝါသနာပါပြီးအလွန်လာပါတဲ့ချက်သေးပေါက်လေးတစ်ကောင်ကိုအိန္ဒိယမှယူပြီးမွေမြူထားတာကြည်ရတယ်ပင်ကံကြော်ကြီးကစိတ်တဘောထားချူစင်သူဖြစ်ပြီးပင်ကံကြီးဖောက်ပြန်နေတော့လေမရောဝတ္တရားမပြတ်နေတိုင်းနေပင်ကံကြီးကသူ့ရဲ့ကုန်တိတ်ခါအရာပင်ကံကြော်ကြီးကိုပေါင်တင်ရတယ်ပင်ကံကြော်ကြီးမှာဒုတော်တိုင်ပြတ်အနေနဲ့ညီမလူမျိုးတော်တဲ့ဆိုတဲ့မိမကြီးတို့ရှိတယ်အဲ့ဒီမိမကြီးကဘေးငံကတော်ကြီးရဲ့လိုအပ်ချက်တမျိုးကိုကိုကြီးဖြစ်ရှင်ပေးတယ်ဖိုးဆံမှာအိမ်မက်ကြီးထွက်ရင်ကြုံထွေးတဲ့ကြောင်ရမြမှတ်တမ်းပြုလုပ်မှတ်သားထားတယ်ဖိုးဆံကဘေးငံကတော်ကြီးရဲ့အိမ်ကိုဝင်ထွက်ခွင့်ရရန်အတွက်ဦးတက်တင်နဲ့တိုင်ပင်နေဖိုးဆံကမိမိကိုကိုမိမိသူ့ရောစင်လိုဖန်တီးပြီးချောက်တက်ပြားမှာစောင့်ကြုံပြီးဖြစ်ကြောင်းပြောပြတယ်။ဘာကြောင့်လဲဆိုတော့ဘင်းငံကတော်ကြီးရဲ့လူယုံတော်တဲ့တင်ဆိုတဲ့အမျိုးသမီးကြီးကဘင်းငံကတော်ကြီးရဲ့မွေးနေ့မတိုင်းပြီးချောက်တက်ပြားဝင်ပြီးရတရားချေရန်ကြံစီထားကြောင်းအိမ်မက်ကြီးတို့ရင်သိမြင်နေ။အဲ့ဒီနေ့ရောက်တဲ့အခါမှာဘိုးစံကချောက်တက်ပြားမှာရှိတဲ့ဘင်းငံကတော်ကြီးအတွက်ရတရားချေမဲ့နေရာမှာဝဲပြုဆက်ချက်ဝဲပြီးလုံးစွာကြီးမားတဲ့ပတိကြီးကိုစိတ်နေခဲ့တယ်။နနက်9နာရီခန့်မှာဘင်းငံကတော်ကြီးရဲ့လူယုံဒေါ်သစင်ခေါင်းဆောင်နဲ့အမျိုးသမီးတစုကချောက်တိတ်ဖျားကိုရောက်ရှိလာကြတယ်။ပြီးတဲ့ခါမှာဘင်းငံကတော်ကြီးတို့ဘန်းရီချန်စင်မီစက်ကပ်ပြီးရတရာချေရန်ရောက်လာတယ်။ဘိုးစံရဲ့နီဒေါ်သစင်တို့လူစုရောက်လာတဲ့ခါမှာဘိုးစံကမျက်လုံးများကိုမဖွဲ့မင်းတောက်ကြသားသမီးထွက်ရတရာလာလောက်တာထင်နေသူ့ရဲ့ခေါင်းကိုက်ဝေသားကတဖြည်းဖြည်းကြည်လာနေပြီလောကကတဲ့နေတွေနဲ့ဘလို့ခုခုရမှာမဟုတ်ဘူးကြာရင်လုံပါပါပြီအသက်ဆုံးအားလိမ့်မယ်သူ့ရဲ့ခေါင်းထဲမှာပျောကားတွေရှိနေတယ်ဟန်ဆောင်အိမ်တော်ကြီးထွက်စိတ်ဆင်းရဲနေရတယ်စိတ်ဆင်းရဲတဲ့တန်းနဲ့မကြခင်ခရစ်တော်ထံမှာအိပ်ပျော်သွားတော့မယ်အတိလိုမျိုးပြောကြတဲ့ခါမှာဒေါ်သစင်နဲ့လောင်လတောက်ပေါမိမများကဘိုးစံစကားကြောင့်အံ့ဩသွားတယ်ဘိုးစံကလည်းအလွန်ယုံကြည်သွားကြတယ်ဒါကြောင့်အမျိုးသမီးတို့ကလက်အုပ်ချတယ်ဆရာပြောတာတွေ့တဲ့အောင်မှန်လိုက်တာဆရာဟောတဲ့အမျိုးသမီးဟာဘလို့အစင်တန်မျိုးလဲဆိုတာဆရာပြောနိုင်ရဲ့လားဘိုးစံကမိမိကိုပညာဆန်းလို့မိမိကြောင့်ချိန်မိတယ်ကျုပ်စကားကိုတခွန်နဲ့ပဲပြောမယ်နှစ်ခွန်မပြောတတ်ဘူးခမရတို့ရတရားလာချေတဲ့အမျိုးသမီးကြီးဟာဂျီနီမြမပြီမှာတကောဩဇာကြီးသောပုဂ္ဂိုလ်နဲ့အရင်ဒီဆုံးပတ်သက်နေတယ်သူတဲ့ဩဇာကြီးရဲ့သူမရှိဘူးဒေါ်တဲ့ဆိုတဲ့အမျိုးသမီးကြီးကဘိုးစံကိုယုံကြည်သွားပြီးချက်ချင်းပဲထိုင်ပြီးရှစ်ခိုးချက်စိမ့်များဖြစ်ပေါ်တယ်အမျိုးသမီးသူကဘုရားရှင်ရဲ့မှာဂျီတို့တိုင်ပြီးဘိုးစံကိုဘင်းငယ်အိတော်ကိုတပြိုင်တည်းပစ်ဆောင်ရန်ကြံစီတယ်။ပြီးတဲ့ခါမှာဘိုးစံကိုလုံးစွာရိုသေလေးစားတဲ့မူရနဲ့ကျမတို့လေယာလာချတဲ့အမျိုးသမီးကြီးမှဘိုးစံပြောတယ်လို့တကူအောစာအလွန်ကြီးတဲ့ညီမပြည့်ဘင်းခံကတော်ဖြစ်ကြောင်းနောက်တနေ့မှဘင်းငယ်ကတော်ကြီးရဲ့မွေးနေ့ကြရောက်ကြောင်းဘင်းငယ်ကတော်ကြီးရဲ့မွေးတော်ကိုဘင်းခံအိမ်တော်ဝင်းသွေးမှာခန္ဓာစွာကျမမှာဖြစ်ကြောင်းဒါကြောင့်ဘင်းငယ်ကတော်ကြီးရဲ့ကိုယ်စိတ်ကျမ်းမာရေးအတွက်ဘိုးစံကကိုကြီးဆောင်းလျှောက်ပေးစီလိုကြောင်းဘင်းငယ်အဲ့တော်ကခိတခဏကြွမြန်းစီလိုကြောင်းဖြောက်ထားတယ်အချင်းသမားဘိုးစံကမိမိစင်စင်နဲ့အကွက်ကွင်းကိုတပြိုင်တည်းဝင်တဲ့ခါမှာခြေနေတယ်ဘိုးစံကမိမိကိုယ်ကိုအောင်ဆက်ချဘိုးစံလိုအမိပေးတယ်အတိလိုနဲ့အမျိုးသမီးတစုကဖိုးဆန့်ကိုလုံးစွာခံထားတဲ့ဒိမ်လာခေါင်းနဲ့ကြီးနဲ့ဘင်းငန်အိတော်ကိုတင်ဆောင်လာခဲ့တယ်။ဘင်းငန်အိတော်ကိုရောက်လာတဲ့အခါမှာလုံးစွာကြီးကြီးခံထားတဲ့အခန်းကြီးမှာဖိုးဆန့်ကိုနေခိုင်နေပြီးတဲ့အခါမှာဒေါ်သစင်ဦးဆောင်တဲ့အမျိုးသမီးကြီးများကဘင်းငန်ကတော်ကြီးကိုဖိုးဆန့်ရဲ့သူချတဲ့ဟောချက်များပြောပြတဲ့အခါမှာဘင်းငန်ကတော်ကြီးကပစံဟောင်းတာဖြစ်သွားတယ်ဘင်းငံကတော်ကြီးက
အောင်ဆက်ချာဘောဇံကိုအမြန်ဆုံးဖူးထွက်လျက်ကြောင့်ပျော်ပြားတယ်။ဘောဇံကလူအများအချင်းချင်းစီရန်မိမိအားပေးထားတဲ့အခန်းမှာတမြင်ခွေထိုင်ပြီးပရီးကိုတကြောင်ကြောင်စိတ်တယ်။အတိလိုပရီးစိတ်ရင်ဘင်းကန်ကတော်ကြီးနဲ့တွေ့လျင်အဲ့ဒီမိမကြီးကြာလောက်တဲ့ဟောပြောရမယ့်ချက်များစဉ်းစားတယ်။ဒေါ်သစိန်ခေါင်းဆောင်နဲ့အမျိုးသမီးများဘောဇံရဲ့နေလာရောက်ချောင်းချောင်းကြည့်ကြပြီးဘောဇံပရိစိတ်တဲ့ခါမှာမခေါ်ဝင်မေအခန်းပြင်မှာစောင့်နေတယ်။ဘောဇံကအထံကျပရိစိတ်ပြီးမျက်လုံးဝင်နေ။ဟိမောတာတော်တဲ့ကိုခဏကြောပြီးဆရာရှင်နေနဲ့တွေ့တော။ပါဇက်ထဲမှာရှိတဲ့စကားပြောင်းပြောတဲ့ခါမှာမိန်းမကြီးများကဘောဇံကိုပို့ပြီးအထင်ကြီးသွားတယ်။ဘောဇံကခဏကြာတဲ့ခါမှာဘင်းကန်ကတော်ကြီးကိုတတစိတ်အခန်းတစ်ခုထဲမှာတွေ့ဆုံနေ။အတိလိုတွေ့ဆုံနေစမှာစကားပြန်ဒေါ်တတင်ဆိုတဲ့မိမကြီးကတော့အနည်းမှနေစေတယ်ဘေးတခါမှာဘိုးဆန်ကအိမ်မက်ကြီးထွက်ရင်ဘေးငန်းကတော်ကြီးနဲ့ပတ်သက်တဲ့အချက်အလက်များကိုတစ်ခုပြီးတစ်ခုဟောပြောတယ်ဘိုးဆန်ရဲ့ဟောချက်များနိုင်ငံတဲ့ခါမှာဘေးငန်းကတော်ကြီးကဘိုးဆန်ကိုတကူရှင်လို့ထင်မြင်မိတယ်ဘေးငန်းကတော်ကြီးရဲ့အိတ်ကန်းထီဝင်ဝင်တောင်းပြီးမိမိအိမ်မက်ကြီးထွက်စဉ်မြေတွေးပစ္စည်းများတောင်းနေဘိုးဆန်ပါခြေတစ်တာတွေထည့်ထားတဲ့လင်းရုံငယ်ရုပ်အဆောင်ကိုဘေးပါလို့တောင်းနေခါမှာဘင်းငယ်ကတော်ကြီးမျက်လုံးဝိုက်သွားပြီးဘိုးဆန်ကိုယုံလုံးမကယုံသွားတယ်ဒါအပြင်ခေါင်းအောင်မှရှိနေတဲ့အနည်းရောင်တရားကြီးဆောက်အုပ်ကိုပြပါလို့တောင်းနေခါမှာဘင်းငယ်ကတော်ကြီးတမကကြံ့သူများအားလုံးဘိုးဆန်ပါဘိုးဆန်ဖြစ်သွားကြတယ်။ဘင်းကန်ကတော်ကြီးကအိန္ဒိယမှနေစဉ်ကပညာရှင်စာသူကြီးများနဲ့တွေ့ကြုံခဲ့မှုကြောင့်ဒါပေမဲ့ဘိုးဆန်ဟောပြောတဲ့လုံးတွေ့ထွေးအောင်မှန်ကန်ခြင်းမရှိကြောင်းဒါကြောင့်ဘိုးဆန်ကိုဘင်းကန်ကတော်ရဲ့အိမ်တော်မှာပင်ဆံမြန်ပြီးကိုကြီးဆောင်းလျှောက်ပါရန်လေးစားစွာပြောကြတယ်။ဘင်းကန်ကတော်ကြီးကဘိုးဆန်ကိုဘလောက်ကတော်ရမည်ဖြစ်ကြောင်းမေးမြန်းတယ်အဲ့ဒီခါမှာဘိုးဆန်ကဘင်းငန်ကတော်ကြီးဘေးရင်ွေကိုမိမိမလို့ကြောင်းမိမိလို့ချင်းရွှေကိုပိတ်တလာရရှိအောင်ဆန်းဆောင်နိုင်ကြောင်းဘလို့ရာသူစီးစင်အောင်ဆောင်ကိုမစုံရရှိနိုင်ကြောင်းပြောကြတယ်အဲ့ဒီခါမှာဘိုးဆန်ကိုတကူချင်းတူလို့ယုံကြည်ပြီးဘင်းငန်ကြီးကိုယ်တိုင်ဘိုးဆန်နဲ့နောက်တနေ့မှတွေ့ဆုံမှာဖြစ်ကြောင်းသိရတယ်ဘိုးဆန်ကဘင်းငန်ဆန်တော်မှာကြရှည်မနေပြီမိမိရဲ့အချမ်းစီအောင်မြင်ရင်အမြန်ဆုံးတွက်ခွာရန်စဉ်းစားတယ်ဘိုးဆန်ကဘင်းငန်ကတော်ကြီးကိုတကူတဲ့တွေးဆဖို့ခွင့်ရရင်စိတ်ညွတ်ပညာအသုံးပြုပြီးဘင်းကန်ရဲ့စာကြည့်ခန်းထဲမှာရှိတဲ့တန်လျက်ကိုယာယူရန်ဆုံးဖြတ်တယ်ဘိုးဆန်မှာမွေးနေ့ပွဲမပြုလုပ်မိချိန်မှာဘင်းငန်ကတော်ကြီးကိုဒီတန်ကံမှာတက်ရောက်တဲ့သူဆုံးလုံးကြောင့်ပြောတယ်။ဘင်းငန်ကတော်ကြီးကဘိုးဆန်ရဲ့လိုကြအခန်းလေးရဲ့မှာတယောက်တည်းတွေ့ဆုံနေ။ဘိုးဆန်ကအခန်းတကားများလုံခြုံသွားပိတ်ပြီးအသက်ကိုအေးချမ်းစွာရှူတယ်။ပြီးတဲ့ခါမှာတော့ဘင်းငန်ကတော်ကြီးကိုမျက်လုံးချင်းဆောင်ကြည့်ပြီးတဖြည်းဖြည်းစိတ်ညိုတဲ့ခါမှာကန့်ကောက်ထောင်းမစွာနဲ့ဘင်းငန်ကတော်ကြီးကမိမိရဲ့ညှို့ချက်မိသွားတာသိရတယ်။ဘိုးဆန်ကဘင်းငန်ကတော်ကြီးကိုလာမယ့်စနေနေ့မှာတန်လျက်ကိုကိုယ်တိုင်ယူပြီးဘင်းကန်ရဲ့အင်တော်ဝင်းတွင်းမှရှိတဲ့စွန့်ပြရမယ့်နေရာမှာစွန့်ပြရန်အမိန့်ပေးတယ်။ဘိုးဆန်ကစိတ်ညှို့ပြီးစိတ်ခိုင်းပြီးတော့တဲ့အခါမှာဘင်းငန်ကတော်ကြီးကစိတ်ညှို့ခြင်းခံရခြင်းကိုရိပ်စားမိခြင်းမရှိပါ။ဘိုးဆန်ကမိမိရဲ့အချမ်းအောင်မြင်တဲ့အခါမှာလွန်စွာမှဝမ်းမြောက်ဝမ်းသာဖြစ်တယ်။ဒါကြောင့်အိမ်တော်မအမြန်ချက်ခွာရင်ဆုံးဖြတ်တယ်။ဘိုးဆန်ကဟေးမော်တာတောင်တန်းမှာဆရာရှင်များကမနှောနဲ့ခေါ်ယူတဲ့အခါမှာမမျှော်လင့်မင်းတော့ရောက်ပြီးတွေ့ဆုံရမယ်။အတိလုံမျိုးတွေ့ဆုံပြီးမိမိကိုရွှေတကုံဖျားမှာပြန်လည်တွေ့ဆုံဖုံးမြောက်နိုင်ကြောင်းပြောပြီးဘင်းကန်ဆိုင်မှာထွက်ခွာလာခဲ့တယ်။ဘင်းကန်ကတော့ချင်းနဲ့အပေါင်းမများကဘိုးဆန်ကိုအလွန်ထင်ကြီးတဲ့ခါမှာဘိုးဆန်ကိုဆက်ဆက်ပြန်လဲ
ဖုံမြောက်လို့ကြောင့်ပြောကြတယ်။ဘီရဲခါမှာပုံစံကုန်ဒိမ်လာခါနိုင်ချင်းနဲ့ရွှေကုံဘုရားရှိရင်ကိုပို့ဆောင်ပေးတယ်။ရွှေကုံဘုရားရှိရင်မှာရှိတဲ့ညောင်မင်းအောင်မှာဥတ္တတိစောင့်ကြုံနေပြီးဘိုးစံကအကျိုးကြောင့်ပြောပြတဲ့ခါမှာလက်သေးလက်မောင်းတန်းနေအောင်မီကွာလို့ကြေကျော်တယ်။ဘိုးစံမှာစနေနေ့ကိုရောက်တဲ့ခါမှာဘင်းကန်အိမ်တော်မှာအမိုင်များဆုံးပြတဲ့ခါကိုအလုံးပန်းမှရှိတဲ့အမိုက်ပေါ်မှာစောင့်ကြုံတယ်။အဲ့ဒီညနေရောက်တဲ့ခါမှာဘင်းကန်အိမ်တော်မှာရှိတဲ့အမိုက်ကားကအလုံးကိုအိုးတီမောင်းလာခဲ့တယ်။ဘေးတဲ့ခါမှာကားပေါ်မှာပါလာတဲ့ကလားလူငယ်များကအမိုက်ပုံများကိုထုံချပြီးအဲ့ဒီနေရာကတက်ခွာသွားတယ်။ဒါပေမဲ့အမိုက်ပုံတစ်ပုံနဲ့မှရှိတဲ့အမိုက်များကိုထုံချရန်ကြေရခဲ့ပြီးကားပေါ်ကိုပြန်ပါသွားတယ်။ဘိုးစံတို့ကအမိုက်များထဲမှာတန်လျဲတော်ကိုရှာဖွေတဲ့ခါမှာမတွေ့တဲ့ခါမှာခေါင်းနှစ်ပန်းကြည့်သွားတယ်။ဘင်းကန်ကတော်ရဲ့အချုပ်မူကဘင်းကန်ကြီးတည်သွားခြင်းလားဒါမှမဟုတ်ဘိုးစံရဲ့စိတ်ကျုပ်ပညာအောင်မြင်ခြင်းမရှိတာလားဘင်းကန်အိမ်တော်မှာရှိတဲ့အမိုက်တော်နဲ့ကလားလူငယ်ကကားထပ်ပြီးအတန်ကြာတဲ့ခါမှာတုံရဲ့အမိုက်ပေါ်တပုံကြန့်ရှိနေတာတတိပြုံမိတယ်။ကလားလေးကအမိုက်များတုံရန်ကြံခဲ့ရင်မိမိအလုံးပြုံးနိုင်နေတွေးပြီးချိန်လန်သွားတယ်။ဒါကြောင့်အမိုက်ဖုံးကိုဒါလန်းဘော်ကိုတုံချလိုက်တယ်။အဲ့ဒီခါမှာအမိုက်များလန်းဘော်ကိုတဖွဲ့ဖွဲ့ကြာရောက်သွားတယ်။အနည်းရောတတိပအိတ်ထဲမှာထည့်ထားတဲ့တန်လျက်မှလည်းပြန်ကျဲသွားတယ်။အမိုက်များနဲ့တူလန်းဘော်ကြာသွားခဲ့တယ်။တန်လျက်ထည့်ထားတဲ့တတိပအိတ်ကိုစိတ်မနှံ့တဲ့အယူတစ်ယောက်ကမြင်တွေ့ပြီးကြောက်ယူတယ်။ပြီးတဲ့အခါမှာညောင်မင်းအောက်ကိုသွားပြီးတတိပအိတ်ထဲမှရှိတဲ့တန်လျက်ကိုတောက်ပြီးဘင်းတစ်ပါးလိုအကြာနာထိုင်နေမကြခင်မှာတန်လျက်တို့ခိုင်ထားတဲ့အယူနီးကိုကလေးများရောက်လာတယ်။အယူကမိမိအနီးဝိုင်းလာတဲ့ကလေးများကိုသဘောကျစွာကြည့်တယ်။မင်းကြီးများအဲ့ဒီလိုအော်တဲ့ခါမှာကလေးများကဖျားလို့ပြန်လဲပြီးနောက်ပြောင်ကြားတယ်။အဲ့ဒီချိန်မှာအမိုက်ပေါ်မှာမှွေနှောက်ရှာဖွေနေတဲ့ဘောဇံနဲ့ဦးတတိကစိတ်လျှော့ပြီးဦးတတိကငါရဲ့ကကြမကမင်းမြောက်တစား၅ပါးကိုရှားနိုင်တဲ့အချိန်နဲ့မရှိသေးဘူး။ဘာပဲဖြစ်ဖြစ်ငါစိတ်မချော်ဘူးစူးစမ်းမယ်ကွာဘိုးစံကမိမိဆံကုန်စူးစမ်းခဲ့တော့လေတက်လျက်တော်နဲ့လွဲခဲ့တဲ့ခါမှာကြိတ်နိုင်ခဲ့မြဖြစ်တယ်ဘိုးစံကခေါင်းငိုက်ဆိုင်ချပြီးဦးတတိနောက်ကိုလိုက်လာခဲ့တယ်၎င်းတို့ကအယုံနစ်ကလေးများဆောင်ရညောင်မင်းကြီးနာရောက်သွားတယ်အဲ့ဒီခါမှာအယုကမင်းကြီးများအတိလိုအော်ရတဲ့ခါမှာကလေးများကဖျားလို့ပြန်ပြီးထူတာတွေ့ရတယ်၎င်းတို့ကအယူရဲ့လက်ထဲမှာအယောင်တလက်လက်တောက်နေတဲ့တန်လျက်ကိုပြန်လဲပြီးမြင်တွေ့ရတဲ့ခါမှာဝမ်းသာသွားတယ်တန်လျက်တို့တွေ့ပြီးဟဲ့လမ်းပေါ်မှာလည်းအမိုက်တရှိနေတယ်သိကြပြီဒီကောင်လေးအမိုက်ပုံးကိုလမ်းပေါ်မှာဖြစ်ခဲ့တာဖြစ်လိမ့်မယ်အတိလိုပြောပြီးအယူထံကိုသွားပြီးတန်လျက်တော်ကိုတောင်းနေ။အဲ့ဒီခါမှာအယူကတန်လျက်တော်ကိုမပေးနိုင်ကြောင်းညင်နေ။ဘိုးစံကအယူကိုချုံမောင်ရန်အတွက်ခေါက်ဆွဲဆိုင်ကိုသွားပြီးခေါက်ဆွဲတော်တို့သွားဝင်ပြီးအယူကိုချွေတဲ့ခါမှာအယူလည်းတန်လျက်တော်ကိုလက်ခုစွာထုတ်ပေးတယ်။ဦးတတိကတန်လျက်တော်ကိုရှင်ထဲမှာအားပတရာဖွေဖက်တယ်။နေချက်လက်အောင်ကျွန်းတပေါက်ကလုံမြောက်ဖို့အတွက်မင်းမြောက်တစား၅ပေါက်ကိုငါရပြီဒီချိန်မှာငါသိမယ်ဆိုရင်တော့သိပြောပါပြီမြေရှုံးမှုပြန်ဖိုးဆန်ရင်ငါတို့တိုင်းပြည်လုံမြောက်ရမယ်အဲ့ဒီလိုကြုံရတယ်ဦးတတိရဲ့ကြုံရမှုကြောင့်ဖိုးဆန်ရင်ထဲမှာစိတ်သိမ့်တပြန်ပြန်ထသွားခဲ့တယ်အရာအလုံးပြီးဆုံးသွားခဲ့ပြီသိမ့်ပိုက်ချင်ခင်းနဲ့မင်းမြတ်သူရ